台湾也独立的么那来批，南美的么那也独立出十几年的，威廉兰也美国基金的不得比，台湾人家也占不也乌沙比楼上的了，美国三亚台湾么几个标开吧的。တရုတ်နိုင်ငံဟာထိုင်ဝမ်ကိုသူတို့ပိုင်တဲ့အဖြစ်ရှုမြင်ထားသလိုအချောက်ချာအာဏာပိုင်ဆိုင်ကြောင်းပကြကနာပြောဆိုကထိုင်ပေအစိုးရကိုစီရေးတဲ့နိုင်ငံရေးအရာဖိအားပေးမှုတွေတိုးမြင့်လာတာပါထိုင်ဝမ်သမ္မတရွေးကောက်ပွဲနဲ့ပါလီမန်ရွေးကောက်ပွဲတွေကိုလာမယ့်2024ခုနှစ်ဇန်နဝါရီလမှကျင်းပမှာဖြစ်ပြီးလက်ရှိအာဏာရဒီမိုကရက်တစ်တိုးတက်ရေးပါတီ DPP ရဲ့သမ္မတလောင်းလိုင်ဟာသဘောထားစစ်တမ်းအများစုမှာရှစ်ပြေးဖြစ်နေတယ်လို့သိရပါတယ်လိုင်ဟာသူ့ရဲ့တမနာတဲ့ကျန်းသက်စာချင်းဆိုပွဲအတွက်ဩဂုတ်လ15ရက်နေ့မှာပါရာဂွေးကိုသွားမဲ့လမ်းကြောင်းအတွင်းအမေရိကန်ပြည်ထောင်စုမှတရားဝင်ရန်သာထားမဲ့နေရာတွေကိုလှုပ်ဆောင်နေသလိုတရုတ်အစိုးရကတော့သူ့ကိုခွဲထွက်ရေးတမားလို့ဖြစ်တင်ချုပ်ချထားပါတယ်။တိုင်ပေဟာတရုတ်ရဲ့ထိုင်ဝမ်ဖြစ်တဲ့နည်းနိုင်ငံဟာငင်းချမ်းသောပြန်လည်ပေါင်းစည်းရေးကိုလိုလားကြောင်းသို့တော်ထိုင်ဝမ်မှခွဲထွက်ရေးတမားများဟာအမေရိကန်၏ထောက်ခံမှုကိုရယူပြီး၎င်းတို့ရဲ့အစီအစဉ်ကိုတိုးမြင့်လှုပ်ဆောင်နေပါတယ်လို့တရုတ်တမ်မတ်ရှီဖန်ဟာအက်စပန်လူညုံရေးဖိုရမ်မှာပြောခဲ့ပါတယ်။ထိုင်ဝမ်အခြေစိုက်အမေရိကန်ထိပ်တန်းတန်တမန်ကတရုတ်ဟာအမေရိကန်မှာလိုင်ရဲ့ရန်နာမှုကိုတုံ့ပြန်ဖို့အကြောင်းပြချက်မရှိသလိုအခုလိုခီးစဉ်ရန်နာတာတွေဟာလည်းနှစ်ပေါင်းများစွာကတည်းကပုံမှန်လိုဖြစ်နေတဲ့အရာလို့ဆိုထားပါဗျ။သူတို့ကတရုတ်တွေလို့တောင်ဝန်မခံတော့ဘူး။ဒါကြောင့်သူတို့ရှောင်နေတဲ့လမ်းကအရန်အနေနဲ့များတယ်လို့တရုတ်အံဘက်ကဖြစ်တင်ခဲ့ပါဗျ။လက်ရှိထိုင်ဝမ်သမ္မတဆိုင်အင်ဝမ်နဲ့သူမရဲ့အဆိုအရဟာတရုတ်နဲ့အချင်းချင်းတွဲဆိုဆွေးနွေးဖို့ကမ်းလှမ်းခဲ့ပေမဲ့ပယ်ချခံထားသလိုသူတို့ကိုခွဲထွက်ရေးတမားတွေအဖြစ်တရုတ်ကရှုမြင်နေတာပါ။သမရဆိုင်နဲ့သမရလောင်းနိုင်တို့ကတော့ထိုင်ဝမ်လူမျိုးတွေဟာသူတို့ရဲ့အနာဂတ်ကိုကိုယ်တိုင်ဆုံးဖြတ်နိုင်တယ်လို့အခိုင်အမာပြောဆိုထားပါတယ်။အမေရိကန်အောက်လွှတ်တော်ဥက္ကဋ္ဌနန်ဆီပလိုစီရဲ့ခီးစဉ်နဲ့ထိုင်ဝမ်သမရရဲ့အမေရိကန်ခီးစဉ်မှာအမေရိကန်ထိပ်တန်းအရာရှိတွေနဲ့တွေ့ဆုံခဲ့တာနဲ့ပတ်သက်ပြီးတရုတ်ဟာထိုင်ဝမ်ကျွန်းအနီးကြီးမားတဲ့စီကြီးလေ့ကျင့်မှုတွေကိုပြုလုပ်ထားပါတယ်။ကျွန်တော်အာသစ်ပါဒီသတင်းကို Channel News Asia မှာမြန်မာကိုကားပြီးတင်ဆက်ပေးထားတာပါ။